မင်္ဂလာပါရှင်ကျမကတော့ Click Engineering ရဲ့ Open Lecture Series မှာ AutoCAD for Engineering Drawing ကို sharing လုပ်ပေးမယ့်ဝန်တင်စာလေးပဲဖြစ်ပါတယ်ရှင်အခု Lecture Series ကစပြီး 3D Solid တွေဖန်တီးတော့မှာဖြစ်ပါတယ်ပထမဆုံး Revolve command နဲ့ဖန်တီးရတဲ့ 3D Solid exercise တွေကိုအပိုင်းလိုက် sharing လုပ်ပေးတော့မှာဖြစ်ပါတယ်ရှင်Revolve command အလွယ်တကူအသုံးပြုနိုင်ဖို့အတွက်ကြိုတင်ဖန်တီးရတဲ့ 2D command တိစောက်ပုံဆင်ကိုလည်းပူးရဲလေ့လာသားရမှာဖြစ်ပါတယ်။အခုဒီ exercise လေးအတွက် video အပိုင်းနှစ်ခုဖန်တီးထားပါတယ်။ပထမအပိုင်းမှာပုံမဆွဲခင် unit ချိန်တာတွေ limit သတ်မှတ်တာတွေ layer တိစောက်တာတွေပါထည့်သွင်းပြောကြားသွားမှာဖြစ်ပါတယ်ရှင်။အားလုံးပဲလက်ကူစင်ပြေသာလေ့လာနိုင်ပါစေလို့ဆန္ဒပြုပါရရှင်။အဲ့တော့အခုဒီပုံလေးကိုဆွဲမှာဒီပုံဆွဲဖို့အတွက်ဆိုလို့ရှိရင်ဒီ PowerPoint နဲ့ကနေ copy ယူမယ်ပြီးလို့ရှိရင်ဒီထဲမှာလာပြီးတော့ paste လုပ်မယ်ဟုတ်ပြီနော်အဲ့တော့ click ချ okay အဲ့တော့ဒီလိုပုံနေဆွဲဖို့အတွက်ဆိုရင်လေပထမဆုံးတို့တွေကသူရဲ့ step by step ရဆိုရင် unit တွေသတ်မှတ်မယ်ပြီးလို့ရှိရင် limit တွေထားမယ်ပြီးရင် layer တွေခွဲမယ်ပုံတွေဆွဲမယ်ဟုတ်ပြီနော်ဒါကြောင့်ဒီမှာ unit သတ်မှတ်မယ် unit command ရိုက်တယ်အမ box ကျလာတဲ့ချိန်မှာသူကပေးလက်မပြောထားတာမဟုတ်တဲ့အတွက် decimal ပဲယူလိုက်မယ်ပြီးလို့ရှိရင် 0.0 သူကဒသမခန့်ရတစ်ခုလောက်ပဲအပိုးပုံမှာတွေ့ထားရလေနောက်ပြီးတော့ unit ကိုလည်း millimeter ပဲယူလိုက်မယ် okay အဲ့ဒါပြီးပြီဆိုလို့ရှိရင် limit သတ်မှတ်မယ်ဟုတ်ပြီနော်အဲ့တော့ limits limit အဲ့ limit သတ်မှတ်တဲ့အခါမှာသူကလေဒီ on နဲ့ off တွေပေါ်မှာမူတည်ပြီးတော့ limit ရဲ့အပြင်ဘက်ကိုဆွဲရတာမဆွဲရတာအဲ့လိုမျိုးတွေဖြစ်တယ်နော် on ဆိုလို့ရှိရင်ကိုသတ်မှတ်ထားတဲ့ဘောင်တွင်းမှာပဲဆွဲလို့ရတယ်အခုဒီမှာတို့သတ်မှတ်မှာကဒီဘက်က starting point ဘယ်ဘက်တောင်ဒီ 0.0 ညာဘက်တောင်ဒီ 200.200 ဘာကြောင့်လဲဆိုတော့သူ့ထဲမှာက160ကျော်တွေလည်းပါနေတာမို့လို့ဟုတ်ပြီနော်အဲ့တော့ limit ကိုယူပြီးတော့စောစောကပြောသလိုမျိုးလေဒီ on လို့သတ်မှတ်လိုက်တယ်ဆိုလို့ရှိရင်အတွင်းမှာပဲဆွဲလို့ရ off ဆိုလို့ရှိရင်အပြင်မှာပါဆွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီကောင်လေးကိုလေဟိုမြင်တာအောင်ဆိုလို့ရှိရင်တော့ rectangle လေးတိဆောက်ပြီးမှပုံဆွဲတယ်ဆိုလို့ရှိရင်ပို့ပြီးတော့တည်တာတယ်ဒါကြောင့်မလို့ rectangle ကိုလည်းသူ့ရဲ့စာမှတ်ကို 0.0 ဒီဘက်ဘယ်ဘက်တောင်းလေဘယ်ဘက်အောက်တောင်း 0.0 ယူညာဘက်ပေါ်ဘက်တောင်းကို limit လို့ပဲ200.200 ယူလိုက်ဟုတ်ပြီနော်အဲဆိုရင်ဒီမှာ rectangle လေးဖြစ်သွားပြီအဲ့တော့စောစောကပြောတဲ့အတိုင်း limit ဒီ on off လုပ်လို့ရှိရင် on လုပ်လို့ရှိရင် limit တွင်းမှာပဲဆွဲလို့ရတယ် off ဆိုလို့ရှိရင် limit ပြင်ဘက်ဒီဆွဲလို့ရတယ်ဆိုတော့ဟုတ်လားပေါ့စမ်းကြည့်လို့ရတယ်လေခုဆိုရင် on လို့နှိပ်လိုက်ပြီနှိပ်လိုက်ပြီဒီမှာ cycle တွေဆွဲတယ်အပြင်မှာကလုံးဝကိုဆွဲလို့မရတော့ဟုတ်ပြီနော်အဲ့တော့ဒီဘက်မှာလည်းဆွဲကြည့်တယ်ဆွဲလို့မရဘူးထဲမှာဆွဲလို့ရတယ်ထဲကနေပြီးအပြင်ဘက်ကိုရှန်သွားတာမျိုးတွေတော့လုပ်လို့ရတယ်ပေါ့နော်နောက်တစ်ခါဒီအထဲမှာဆွဲပြီးတော့ move ရွှေ့တာတွေပါတယ်ဆိုရင်လည်းရတယ်ဒီအပြင်ကိုသာလုံးဝဆွဲလို့မရတာလေဟုတ်ပြီနော် okay အဲ့တော့အခု off လုပ်လိုက်မယ်ဆိုရင်တော့ဒီ limit ရဲ့အပြင်ဘက်မှာသွားပြီးတော့ဆွဲလို့ရတယ်အဲ့လိုပုံစံမျိုးပေါ့နော်โอเคအဲ့ဒါဆိုရင်ဒါလေးတွေဖြတ်ပြီးတော့တို့တွေကစောစောပုံလို့ပြန်ကြည့်မယ်နော်အခုဒီမှာဆိုရင်အဓိကသင်မှာက Revolve သင်ခန်းစာကိုသင်ပါလေအဲ့တော့ 2D တွေဆွဲမယ်ဆွဲပြီးလို့ရှိရင် dimension တက်မယ်ပြီးရင် 3D အတွက်ဒီ Revolve ပတ်တယ်ဆိုလို့ရှိရင်သူကဘာပစ္စည်းပဲဖြစ်ဖြစ်ပေါ့ခုဒီလိုအိုးမျိုးဆိုရင်လည်းဘယ်နေရာနေပဲ section ဖြတ်မြင်ရတဲ့ section view ကတူးနေတယ်ဆိုလို့ရှိရင် revolve command တွေသုံးလို့ရတယ်ဥပမာ cylinder တွေ cylinder ပုံစံမျိုးတွေ pipe ပုံစံမျိုးတွေပေါ့နော်ဘယ်လိုပဲ section ဖြတ်ဘယ်လိုပဲဆိုတာကဒီ downlight ကိုပြောတာလေ downlight section ဖြတ်တဲ့အခါမှာ left to right ပဲဖြတ် front to back ပဲဖြတ်လိုက်တဲ့အချိန်မှာမြင်ရတဲ့ view section view တူတယ်ဆိုလို့ရှိရင်တို့က revolve command ကိုသုံးပြီးတော့ဆွဲလို့ရတယ် okayအဲ့တော့ revolve commander ဆိုလို့ချမ်းမဲဆွဲရင်ရပြီတ
ချမ်းမဲဆွဲရင်ရပြီဆိုတော့ 2D နဲ့ဒီမှာအပြည့်ဆွဲပြီးတော့ပြီးမှဒီ Revolve ပတ်မဲ့အချိန်ကြမှာ 2D ဆွဲထားတဲ့တစ်ဝက်ကိုယူပြီးဆွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့စောတော့ပြောသလိုမျိုးပဲတို့တွေက 2D တွေရော dimension တက်မှာတွေရောအကုန်လုံးတွက်ဆိုရင် layer တိစောက်မယ်လေအဲ့တော့ LA enter LA ဆိုတာကသူ့ရဲ့ layer command ပေါ့နော်အဲ့ဆို LA enter ဆိုရင်အမှ layer box ကျလာလိမ့်မယ်ကျလာတဲ့ layer box မှာတို့တွေကဒီဘက်စွန်ဆုံးอ่ะပေါ့နော်အဲ့ဒီသင်္ကေတလေးက new layer ခေါ်ခြင်းလို့ရှိရင်ရတယ်သူ့ရဲ့ shortcut key က Alt နဲ့ N နဲ့တွဲရနှိပ်ရင်လည်း new layer ထွက်လိမ့်မယ်အခုဘာမှတို့တွေက layer တွေမကောက်ထားဘူးဆိုလို့ရှိရင်အများတန်းသူဆွဲပေးနေတာက 0 layer ပေါ်မှာဆွဲပေးနေလိမ့်မယ် layer တွေခွဲတယ်ဆိုရင်တော့တို့တွေကပုံတွေနဲ့ပတ်သက်ပြီးတော့ control လုပ်လို့ရတဲ့အပိုင်းတွေအများကြီးရှိတာပေါ့နော်ဒါကြောင့်မလို့ layer ဆွဲနည်းလေးပါဒီမှာတစ်ခါတည်းပြောသွားလိုက်မယ်အဲ့တော့ layer ဒီ 2D အတွက်လည်းတစ်ခုတိစောက်မယ်ပြီးရင် dimension တွေတက်ဖို့အတွက်လည်းတစ်ခုတိစောက်မယ်နောက်တစ်ခါ 3D solid အတွက်လည်းတစ်ခုတိစောက်မယ်အဲ့ဒါ layer 3ခုဆွဲလိုက်မယ်ပေါ့ layer 3ခုတိစောက်လိုက်မယ်ပေါ့နော်အဲ့တော့ပထမဆုံး 2D layer မှာ 2D ပုံလေးဆွဲမယ်ပြီးလို့ရှိရင်ဒီဘက်ကတစ်ဝက်ကိုယူမယ်အားလုံးတို့တွေကဒီ80ကနေစစမယ်ပေါ့နော်အဲ့တော့ L enter ဒီထိပ်မှာ80 okay အဲ့တော့အဲ့ဒီထိပ်မှာပဲ cycle တွေဆွဲမယ် C enter C က radius က5ဟုတ်ပြီအဲ့တော့အဲ့ဒီကောင်ဒီ cycle ရဲ့အစွန်ဆုံးထိတင်80ဖြစ်လို့တို့ရဒီကောင်လေးကိုနေရာရွှေ့ပေးလိုက်ဒီဘက်ဒီရွှေ့ပေးလိုက်ဟုတ်ပြီနော်တစ်ချမ်းပဲရင်ဆွဲလိုက်မယ်ပြီးမှဟိုဘက်ကို mirror ပြစ်လိုက်မယ်အဲ့တော့သူ့ရဲ့အလဲမှာကဘယ်လောက်လဲဆိုတော့160ဟုတ်ပြီနော်အဲ့ဒါကြောင့် line midpoint နေပြီးတော့အောက်ကို160ဆင်းလိုက်မယ် okay ပြီးလို့ရှိရင်အောက်မှာကဒီမှာကဒီကောင်ကြီးဒီ55.3ဟုတ်ပြီနော်ဒါကြောင့်မလို့ L enter ဒီကောင်လေးက55.3ပြီးတော့မှသူ့ကိုဘာလုပ်မှလဲဆိုတော့အလဲတဲ့တဲ့မူးရွှေ့လိုက်မယ်ဟုတ်ပြီနော်အဲဒါကြောင့် select မဲ့မယ်ပြီးရင်သူ့ရဲ့ midpoint ကိုကိုင်းမယ်ဒီမှာရွှေ့လိုက်မယ်ဒါဆိုရင်ရပြီအဲ့အချိန်မှာဒီကောင်လေးတွေကိုလည်း offset ပြလိုက်မယ်လေဒါကြောင့် offset 80 line ကို5ပေါ့နော်5 offset ပြမယ်ဒီဘက်ကို5ဒီဘက်ကို5 okay အဲ့ချိန်ကျမှဒီနေရာမှာ trim လိုက်တော့ဒီက enter ဒီမှာ trim လိုက်မယ်မလိုတာတွေလည်း trim ပေးလိုက်မယ် okay အဲ့ချိန်မှာဒီဘက်ကလည်းထပ်ပြီးတော့သူက radius တွဲပေါ့ radius တွဲဆွဲရအောင်မယ်အဲ့တော့ C enter ဒီနေရာလေးမှာလည်းသူကလေတိကျနေရာမပေးထားအောင်မပေးထားတော့ကြည့်လိုက်တဲ့အချိန်မှာဒီ back quadrant ကနေပြီးတော့ဒီလိုမျိုးဟိုဆင်းသွားတဲ့ပုံစံလေးဖြစ်နေတာဒါကြောင့်အဲ့တိုင်းပဲသွားလိုက်တော့မယ်နော် line နေနဲ့လည်းဒီပေါ်ထိဘလောက်ပါဆိုပြီးပေးထားတာမျိုးမဟုတ်တော့လေအဲ့ဒါကြောင့်မို့အဲ့တော့ဒီနေရာလေးမှာသူ့ရဲ့ quadrant လေးမှာပေါ့ C ဆွဲလိုက်မယ်သူကဘလောက်လဲဆိုတော့12 radius က okay အဲ့ဒါလေးကိုမူးရွှေ့ပေးလိုက် quadrant ချင်းထိလိုက်ပေါ့နော်ဒီမှာရှိနေတဲ့ quadrant နဲ့ဒီမှာရှိနေတဲ့ quadrant okay အဲ့ဒါပြီးပြီဆိုလို့ရှိရင်ဒီဘက် quadrant ကနေပဲသူ့ကို173.9အောက်ကိုဆင်းလိုက် L enter ဒီကနေပြီးတော့ဒီအောက်ကို73.9ဆိုပြီးတော့ line လေးဆင်းလိုက်မယ် okay အဲ့ချိန်ကျမှဘာလုပ်လို့ရင်ရပြီလဲဆိုတော့ဒီကောင် trim ပြတ်ပြီးတော့ mirror point ရပြီเนาะဒီက enter trim လိုက်မယ်ပြီးလို့ရှိရင် mirror ချိုးလိုက် mi ဘယ်သူ့ကိုချိုးမှလဲတော့သူ့ကိုချိုးမယ်ဒီကောင်လေးရဲ့ mid point နဲ့ပေါ့เนาะဒါဆိုရင်ရသွားပြီအဲ့တော့ဒီအနေထားတွေရောက်သွားပြီအဲ့ဒီအနေထားတွေရောက်ပြီဆိုရင်တို့တွေကဒီကောင်ဒီလမ်းကိုဆက်ဆွဲဖို့ဆိုရင်သူတိမှရမှာလေသူ့ကိုဆွဲနိုင်ဖို့ကလည်းအောက်ကနေတစ်ဆင့်ချင်းစီဆွဲလာမှအဆင်ပြေမှာဒါကြောင့်မလို့အခုဆိုရင်အောက်ဘက်ခြမ်းကိုသွားတော့မယ်အဲ့တော့ဒီမှာဆိုရင်55.3ဆွဲပြီးတော့ပြီသူ့ရဲ့အထက်34.1မှာဒီမှာတစ်ချမ်းကိုပဲရင်ဆွဲမှာဆိုတော့60 degree စောင်းတဲ့ line လေးဆွဲလိုက်မယ်ဟုတ်ပြီနော်ဒါကြောင့် offset ပြစ်မယ်အပေါ်ဘယ်လောက်ပြစ်မှာလဲဆိုတော့34.1ပြစ်လိုက်မယ်ဒီညာလေးပေါ့အဲ့နေရာရောက်ပြီဆိုမှ line ဆွဲမယ်ဒီတခါတော့ဒီ line ကြီးထောင်ထားရနေ rotate မလဲတော့ပါဘူးဒီ point ကနေပဲတို့တွေက add ဆိုတဲ့ distance ဆွဲနေနေဆွဲတော့မယ် add ဟုတ်ပြီနော်အဲ့တော့ဒီကောင်65 UU 80 UU ပေါ့ကြိုက်သလားယူလိုက်80လားယူလိုက်မယ်ဘယ်လောက်ဆိုတာမသိဘူးလေမပေးထားဘူး lens ကိုအဲ့တော့80ပြီးလို့ရှိရင်ဒီကောင်ကကြတော့သူ့ရဲ့အနေထားဒီမှာ lens ကိုဒီကောင်ကို80ယူလိုက်တယ်
ဒီကောင်က x positive ကနေပြီးတော့30 degree กว่าမှာပေါ့။ဘာလို့ဒီမှာ horizontal ကနေပြီးတော့ sorry vertical ကနေဒီဘက်ကို60ရှိရလေ60ဆိုရင်90ဖြစ်ဖို့အတွက်ဒီ horizontal ကနေ30กว่าမယ်။အဲ့ဒီ30ဒီတို့ယူထားတာ at နဲ့ယူထားတာဖြစ်တဲ့အတွက်ဒီမှာ horizontal ကနေပဲ x positive ကနေပဲအမြဲတမ်းတိုင်းမှာဒီသင်ခန်းစာတွေကအရှိတွေမှာတော့အရှိဗီဒီယိုလက်ချာတွေမှာတော့ပြောပြီးသားမလို့เนาะထပ်ပြီးတော့မပြောတော့ပါဘူးအဲ့တော့ဒီကနေအပေါ်တက်မှာဆိုတော့ counter clockwise မလို့ positive ပေါ့အဲ့ဒါကြောင့်ဒီမှာ less than 30ဆိုပြီးတော့ယူလိုက်အောင်မယ် okay ဒါဆိုရင်ဒီ line လေးရသွားပြီအဲ့ချိန်မှာဖြတ်ချလိုက်အဲ့ဒီကောင်လေးကတော့ရသွားပြီဒါဆိုရင်ဒီကောင်လေးဆွဲဖို့အတွက်ဒီနေရာ cycle လေးဆွဲဖို့အတွက်အောက်က distance အနေနဲ့တစ်ဆင့်ချင်းစီတောင်းမယ်ဆိုတော့သူကဒီအောက်ခြေကနေဒီအပေါ်ကို21.7 okay အဲ့လိုမျိုး21.7ဆိုတဲ့ဒီ cycle လေး21.7နေရာမှာရှိတဲ့ဒီ cycle လေးကိုဆွဲနိုင်ဖို့အတွက်ထပ်ပြီးတော့သူကဘာလုပ်တင်လဲဆိုရတယ်เนาะဒီ55.3အစွန်ဆုံးကနေလေသွားလို့ရတယ်အဲ့တော့ဒီကနေပဲတက်လိုက်မယ်ဘယ်လောက်လဲဆို21.7 okay အဲ့ဆိုရင်အဲ့ဒီထိပ်မှာဒီကောင်လေး9ဆိုတဲ့ကောင်လေးဆွဲတော့မယ် C enter အခုတော့ဘိုးကနေဆွဲလိုက်မယ်ဘယ်လောက်လဲဆိုတော့9ဟုတ်ပြီနော်ဒါပေမဲ့ဘိုးမှာမဟုတ်ဘူးသူကဘယ်မှာထိနေရလဲဆိုတော့55.3 line ရဲ့အစွန်ဆုံးမှာ cycle ရဲ့ quadrant ရှိနေတာမို့လို့တို့ရဲ့အဲ့အတိုင်းပဲဟုတ်ပြီနော်အဲ့အတိုင်းပဲထားမယ်enter okay ဟုတ်ပြီနော်ဒါတေချာလို့ quadrant ကောက်လိုက်ပြီအဲ့တော့အဲ့ဒီအနေထားရောက်ပြီဆိုလို့ရှိရင်တို့ကဘာလုပ်ရမှာလဲဆိုတော့ဒီဘက်ကဒီအလုံးလေးဆွဲမယ်လေဒီအလုံးလေးဆွဲမှအဆင်ပြေမှာအဲ့တော့ဒီအလုံးလေးကသူ့ရဲ့အနေထားကိုကြည့်လိုက်မယ်ဆိုရင်အပေါ်ကနေတည်တယ်သူကဒီကောင်တွေက distance တွေမပေးထားဘူးသူကစာအုပ်မှာလည်းပြောပါတယ်လိုအပ်တဲ့ distance တွေဆိုလို့ရှိရင်အရှုံးယူပါလို့ပြောထားတယ်ဒီကောင်ဒီကိုင်းတဲ့ reference စာအုပ်အကြောင်းလည်းအရှိရလက်ချာတွေမှာပြောပြီးသားเนาะအဲ့တော့သူကဒီမှာကြည့်လိုက်မယ်လေဒီမှာကြည့်လိုက်တဲ့အခါမှာဒီအစွန်ဆုံးကနေပြီးတော့နည်းလေးဆွဲကြည့်မယ်ဒီတက်ပေါ့နော်ဒါဆိုရင်တက်ဆွဲလိုက်တာဆွဲလိုက်တယ်ဆိုရင် तू ကလေဒီ80ထက်မကောက်ဒီဘက်ကိုသွားနေတယ်အဲ့တော့ဟောပေါ့လေဒီအလဲကနေဒီဘက်ကို35ယူလိုက်မယ်35ယူတဲ့အစွန်ဆုံးမှာ cycle ကိုဆွဲလိုက်နော်အဲဆိုလို့ရှိရင်ဒီဘက်ကအချမ်းလေးကတကောင်ကအပေါ်တက်သွားပြီးသားဒီနေရာထိ line ရောက်ပြီးသားဆိုတော့သူ့အတွက်ကမလိုတော့ဘူးသူ့ကိုခဏဖြတ်လိုက်မယ်ဖြတ်ပြီးတော့မှဘယ်လောက်ဆွဲမှလဲဆိုအပေါ်80နဲ့တန်းဖြစ်တဲ့35လေးဆွဲလိုက်မယ်အဲ့ဒီ35ရဲ့ထိပ်မှာပဲဘယ်သူ့ကိုယူလိုက်မလဲဆိုတော့5 radius 5ကိုယူလိုက်မယ်အဲ့ radius 5ဒီကြည့်လိုက်တဲ့အခါမှာဒီကောင်လေးရဲ့အပေါ်ဘက်ချမ်းမှာရှိနေတာဟုတ်တယ်နော်အဲ့ဒီ35ရဲ့ဒီဘက်ကို cycle ကတော့ထွက်နေတယ်ဒါပေမဲ့လည်းဒီအစွန်ဆုံးကဒီ line နဲ့ထိနေအောင်မလို့သူ့ကိုရွှေ့လိုက်အောင်မယ်enter ဒီ quadrant လေးကိုဒီမှာရှိနေတဲ့ quadrant ကိုယူပြီးတော့ဒီနေရာမှာလာထိလိုက်ဒါဆိုရင်ရပြီအဲ့ဒီအချိန်လေးကြာမှာဒီ cycle နှစ်ခုကိုတို့တွေကတန်းချက်ထိလိုက်ဟုတ်ပြီနော်ဒီချိန်မှာသူလေးကလည်းမလို့တော့လို့သူ့ကိုလည်းတို့တွေကဖြတ်လိုက်မယ်လေဟုတ်ပြီနော်အဲဆိုရင် line enter ပြီးပြီဆိုရင် shift right click ဘာဖြစ်မှာလဲဆိုတော့တန်းချက်သူရဲ့တန်းချက်ရဲ့နောက်ကဒီဘက်အတွက်လည်း shift right click ထပ်ခေါ်တန်းချက်ဟုတ်ပြီနော်ကြိုက်တဲ့နေရာသာနှိပ်လိုက်တန်းချက်တေချာဘောက်ကိုကြားတယ်အဲ့ဆိုရင်ရပြီအဲ့ချိန်မှာတရားအန်တာမလိုအပ်တာလေးကိုဖြတ်လို့ရတဲ့ဟာပေါ့သူ့တော့ဖြတ်မချသေးဘူးဖြတ်ချရင်ဒီဘက်မှာအပိုင်းထားတာမရှိသေးတဲ့အတွက်အကုန်ပြတ်သွားမှာဆိုလို့နော်သူ့တော့ခဏထားလိုက်မယ်အဲ့ချိန်မှာဒီ cycle နဲ့ဒီ cycle နဲ့ရဲ့ကြားထဲမှာ124.8ဆိုတဲ့ဒီ cycle လေးကိုလာဆွဲထားတာသူကလည်းတန်းကြံကြာနေโอเคဒါဆိုရင်ဒီ cycle ဆွဲပြီးပြီဆိုရင်ဇလန့်ပြီးပြီဒီ cycle ဆွဲပြီးတာနဲ့ဒီ cycle နဲ့ဒီ cycle နဲ့လည်းတန်းကြံကြတဲ့ line ချောင်းဆွဲမယ်ဒီ cycle နဲ့ဒီ cycle ရဲ့ကြားမှာတန်းကြံ radius ကျနေတဲ့ cycle တစ်ခုဆွဲမယ်ဟုတ်ပြီနော်ဒီကောင်ကတော့ဘာမှမပေးထားတဲ့ line ပဲဆွဲမယ်သူ့ကိုတော့ပေးထားတာမို့လို့ cycle ဆွဲမယ်ပေါ့အဲ့ဒါဆိုရင်သူဆွဲဖို့လိုတယ်သူဆွဲဖို့အတွက်သူကဒီထောင်ထားတဲ့နေရာလေးဟောဒီဆွဲထားတဲ့ cycle လေးရဲ့ quadrant ကနေအပေါ်59.7 တက်တယ်လို့ပြောထားတယ်ဒါပေမဲ့လေဒီကနေဒီကွာဝေးကိုじゃမပြောထားဘူးဟုတ်တယ်နော်အဲ့မှာနည်းနည်းဒုက္ခရောက်တာလေအဲ့တော့
အဲ့ဒီကောင်လေးကိုလည်းကြည့်လိုက်တဲ့အခါမှာသူ့အကွာဝေးနဲ့သူ့အကွာဝေးနဲ့ကလေတူညီတယ်လို့ယူဆပြီးတော့အရှုံးမဲ့ပေါ့နော်ယူဆပြီးတော့သူ့ကိုလည်း59တက်သမခွန်မဲ့အကွာထားလိုက်တော့မှာโอเคအဲ့ဒါဆိုရင် line တက်လိုက်မှာကသူကနေအပေါ်ကို59တက်သမခွန်တက်လိုက်မယ်59တက်သမခွန်တက်လိုက်ပြီးတက်ပြီးတော့ဒီဘက်ကိုလည်းဘယ်လောက်သွားမှာလဲဆိုတော့59တက်သမခွန်သွားမယ်โอเคအချိန်ရောက်ပြီဆိုမှ move ဘယ်သူ့ကို move မှာလဲသူ့ကို move မယ်ဒီမှာတဲ့တယ်ပဲလीတဲ့တယ်ပဲဟုတ်ပြီနော်ဒီနေရာလေးဒါဆိုရင်ဟောဒီ take ကလေးမှာမဆွဲရမှာလဲဆိုတော့ဒီကနေဒီ t ကိုယူထားလိုက်တာဖြစ်တဲ့ဒီနေရာလေးမှာလိုချင်နေတဲ့ 16ဆိုတဲ့ cycle လေးဆွဲမယ် center ဒီတစ်ခါတော့သူ့ကိုဆွဲမှာ radius ကနေဆွဲလိုက်အောင်မယ်16ဟုတ်ပြီဒါပေမဲ့လည်း center တော့မဟုတ်ဘူးအဲ့ဒီအစွန်ဆုံးမှာသူ့ရဲ့ quadrant လာထိမှာဖြစ်တဲ့ move သူ့ကို move ပေးလိုက်မယ်အစွန်ဆုံး quadrant လေးယူလိုက် quadrant သင်္ကေတဒီကောင်လေးပေါ့နော် quadrant သင်္ကေတဒီကောင်လေးကနေဒီထိသွားလိုက်မယ် okay အဲ့လိုနေထားရောက်ပြီဆိုရင်တို့ကသူကတော့ရသွားပြီဒါဆိုသူနဲ့လည်းချိတ်ဆက်လို့ရသွားပြီနောက်တစ်ခါသူနဲ့ကိုချိတ်ဆက်မဲ့ကောင်လေးဆွဲလို့ရပြီအဲ့ဒါကြောင့်မလို့အပ်တဲ့ဒီ line လေးတွေကိုတို့ကဖြတ်လိုက်တော့မယ်သူလည်းဖြတ်မယ်သူ့ကိုလည်းဖြတ်လိုက်မယ်ဟုတ်ပြီနော်ဖြတ်ပြီဆိုလို့ရှိရင်ဒီကောင်လေးကိုနှစ်ခုကိုချိတ်ဆက်တော့မှာမို့လို့သူကတော့ line ပဲဖြစ်တဲ့ L enter ဒီကောင်လေးနေရာမှာ shift right click တန်ကြံ okay ဒီဘက်ကလည်း shift right click တန်ကြံမယ်ဒါလေးပေါ့နော်ကြိုက်တဲ့နေရာဆွဲလိုက်အဲ့မှာတန်ကြံခေါ်ထားပြီးသားဖြစ်တဲ့သွားထိလိုက်မယ်အဲ့မှာမလိုအပ်တဲ့ကောင်ကို trim ဖြတ်လိုက်မယ် okay ဒါဆိုရင်မထိလို့တင်တယ်နော်အဲ့တော့ dr enter trim ဖြတ်မယ် okay ရပြီအဲ့ဆိုရင်ဒီဘက်မှာလည်းမလိုတဲ့ data လေးကိုဖြတ်လိုက်မယ်ဒါပေမဲ့လည်းဒီဘက်ချမ်းတော့မဖြတ်သေးဘူးဘာဖြစ်လို့လဲဆိုတော့ဒီကောင်လေးဆွဲရအောင်ပါအဲ့ဒီကောင်လေးက radius ကဘယ်လောက်လဲဆိုတော့1.4 တဲ့ဒီဘက်က cycle နဲ့ဒီဘက်က cycle ကိုတန်ကြံကြတယ် radius လေးပေးထားတယ်ဟုတ်ပြီနော်ဒါကြောင့် c enter ပြီးရင် ttr အဲ့တော့သူကလည်းတန်ကြံဒီဘက်ဆုံးထိယူထားရနော်ဘာလို့လဲဆိုတော့ကိုလိုချင်တဲ့ခွက်ကလေးဖြစ်ချင်လို့1.4 သူကယူတာလွဲရင်လေဒီမှာဆိုခုံကြီးဖြစ်သွားပြီနော်โอเคဒါက point ယူတဲ့နေရာလေးနည်းနည်းလေးတင်ဆောင်သွားလို့C enter ttr ပြန်ကောက်မယ်နော်ဒီမှာဒီဘက်လောက်ဒီယူပလိုက်မယ်ကွာဒီဘက်လောက်ဒီယူလိုက်မယ်ပြီးရင်သူ့ကျဒီခြိုင်လေးထိယူပလိုက်မယ်ဒါဆိုရင်တော့ခြိုင်လေးဖြစ်သွားမှာပေါ့နော်1.4ဒါအဲ့လိုယူတဲ့နေရာလေးပေါ်မှာမူတည်ပြီးတော့တန်းညံ radius ကပတ်ပေးတာချင်းနည်းနည်းကွာတတ်တယ်နော်အဲ့ချိန်ကျမှ t က enter ဆိုပြီးတော့မလိုတာလေးတွေကို trim ဖြတ်လိုက်မယ်သူ့ကိုလည်းဖြတ်လိုက်ပြီးလို့ရှိရင်ဒီဘက်မှာလည်းသူ့ကိုလည်းဖြတ်လိုက်ပြီးရင်ဒီကောင်လေးကိုလည်းဖြတ်ပါမယ်โอเคဟုတ်ပြီနော်အချိန်ကြာမှမလိုတဲ့သူ့ကိုလုံးဝဖြတ်ချလိုက်တော့ဒါဆိုရပြီအဲ့ဒီမှာဒီကောင်လေးကလည်းပိုနေရလေဒီက enter တို့ရခုနမသိတော့80နဲ့ယူထားတာ哦ပြီးတော့သူ့ကိုလည်းမလိုတော့လို့ဖြတ်လိုက်ပြီဒီကောင်လေးလည်းကြံသေးရနော်ဒီက enter ဒါလည်းဖြတ်ရမယ်โอเคဒါဆိုလို့ရှိရင်ဖြတ်စရာရှိသေးတယ်အပေါ်မှာလဲdr enter အဲ့တော့ဖြတ်ရမယ့်ဟာတွေအကုန်လိုက်ဖြတ်ရမှာပေါ့နော်ဒီကောင်ကတော့ရိုးရိုး delete ဖြစ်သွားပြီဒီလေယာကောင်ကလည်းဖြတ်ချလိုက်ပြီโอเคအဲ့ဆိုလို့ရှိရင်ဒီမှာတစ်ချမ်းလုံးရသွားပြီဖြစ်တဲ့ဟိုဘက်ကိုဘာလုပ်မှာလဲဆိုတော့မာရာချိုးချလိုက်ရုံပဲအဲ့ဒါကြောင့် mi enter ဟုတ်ပြီနော်အဲ့တော့တို့တွေမာရာချိုးချမယ်ဒီကောင်လေးတွေကိုကိုင်မယ်ပြီးလို့ရှိရင် base ရဲ့နောက်ပြီးတော့အပေါ်ဆုံးကဒီ point လေးရဲ့ကန်လိုက်ပြီးရင် enter ခေါက်လိုက်ဒါဆိုရင်ရသွားပြီ okay အချိန်မှာသူ့ကိုလည်းဖယ်လိုက်တော့မယ်ဟုတ်ပြီနော်အခုဆွဲခဲ့တဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးမေးစရာရှိရင်ဖြစ်စေဆွေးနွေးချင်တာရှိရင်ဖြစ်စေ comment မှာပါဝင်ဆွေးနွေးရေးသားလို့ရပါတယ်ရှင်ဒီသင်ခန်းစာလေးရဲ့နောက်ဆက်တွဲဗီဒီယိုလေးမှာ dimension တက်နည်း revolve ပတ်နည်းနဲ့တကွ print ထုတ်ဖို့အခြေခံအချက်ချို့ကိုမျှဝေပေးသွားအောင်မှာဖြစ်လို့ဆက်လက်ကြည့်ရှုဖို့ဖိတ်ခေါ်ပါရရှင်ကျေးဇူးတင်ပါတယ်ရှင်